အားလုံးပဲမင်္ဂလာပါဗျာရာရာမြန်မာနီကျွန်တော်ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်စာပိုင်းမှာမိနစ်နိုင်ငယ်နောက်ကျတာတော့တောင်းပန်ပါတယ်ကျွန်တော်အခုစာတင်ထုတ်လွှင့်နေပြီဖြစ်ပါတယ်ကျွန်တော်ဒီနေ့ငပြောသည်ပေါ့နော်ဒီအည်တွေ view section နဲ့ပတ်သက်ပြီးတော့အကြောင်းအရာလေးကိုပြောပြပြီးတော့မှဖြစ်ပါတယ်ကျွန်တော်တို့ရာရာမြန်မာနေပြီးတော့ပတ်စဉ်ဗုဒ္ဓဦးနေ့နဲ့တောက်ကြနေတိုင်းမှာပေါ့နော်အခုလိုမျိုး live streaming တွေကိုထုတ်လွှင့်ပြီးတော့ကျွန်တော်တို့ပြပတောက်သူတွေတဲ့အပြန်အလှန်ဆွေးနွေးသွားမှာဖြစ်ပါတယ်။ဒါကြောင့်မို့အခုလိုမျိုး live stream တွေလွှင့်နေတဲ့အချိန်မှာပြပတောက်သူများနဲ့ဝင်ရောက်ကြည့်ရှုပြီးတော့အပြန်အလှန်ဆွေးနွေးလို့ရပါတယ်။မိမိတို့သိချင်တဲ့မိကွန်းတွေကိုလည်းမေးမြန်းပြီးလို့ရပါတယ်။အခုလိုမျိုး live stream ဗီဒီယိုလေးကြည့်ပြီးတော့ကျွန်တော်တို့မိကွန်းလေးတွေလည်းမေးပါမယ်။မိကွန်း၃ခုပေါ့နော်။မိကွန်းလေးတွေမေးပြီးတော့ကျွန်တော်တို့ပြန်လည်ဖြည့်ပြီးတော့စုလက်ဆောင်ပြည့်ပြောသားအိတ်တွေလည်းယူသွားပါအောင်ကျွန်တော်တို့ပြီးမှတော့ရာရာမီလာနဲ့ရာရာလီပါဆိုတဲ့မြေရောသားအိတ်ဒီ9အိတ်မဲဖောက်ပေးမှာပါတရားကိုတအုပ်ကိုတိန်နှုံးနဲ့ပေါ့နော်9ဦးကျွန်တော်မဲဖောက်ပေးမှာပါတကယ်လို့အများကြီးဆိုရင်အဲ့ဒီကနေမှမှန်တဲ့လူတွေကိုမဲနိုင်ပြီးတော့ပြန်ပေးမှာဖြစ်ပါတယ်9ဝက်ပေါက်တယ်ဆိုရင်တော့ဒီ9ဝက်ယူသွားမှာဒါကြောင့်မို့ကျွန်တော်တို့ရဲ့ link လေးကိုအစားဆုံးကြည့်ပေးစီချင်ပါတယ်အားလုံးကိုလည်းဖိတ်ခေါ်ပေးပါတယ်ဒီနေ့တော့ကျွန်တော်တို့ငပြောသီးနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်။အရင်တစ်ပတ်ကလည်းကျွန်တော်ငပြောသီးအပိုင်း1ပေါ့နော်။ခုစားတော့ငပြောသီးအပိုင်း2ပေါ့နော်။ငပြောသီးအပိုင်း2နဲ့ပတ်သက်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်။ကျွန်တော်နာမည်ကတော့အောင်နိုင်စိုးပါ။ကျွန်တော်ရာရာမြန်မာမှာတည်တဲ့ဟာရပညာရှင်တယောက်အနေနဲ့လုပ်ကိုင်နေပါတယ်။ကျွန်တော်ရဲ့လုပ်ငန်းတွေ့ကြုံကတော့စိုက်ပျိုးနယ်ပယ်ပါဆိုရင်73နှစ်နီးပါးရှိပါပြီကျွန်တော်ကတော့စိုက်ပျိုးရေးစစ်စိုက်ပျိုးတက္ကသိုလ်ကနေဘွဲ2006ခုနှစ်မှာကျွန်တော်စိုက်ပျိုးရေးသိပ္ပံဘွဲရရှိခဲ့တာဖြစ်ပါတယ်ခုလိုကိုရိုနာဗိုင်းရပ်စ်တွေပြန့်နှံ့နေတဲ့ခါမှာကျွန်တော်တို့တွေနဲ့စိုက်ပျိုးပညာရှင်တွေနဲ့ကျွန်တော်တို့မိဘတောင်သူတွေနဲ့တွေ့ဆုံမှုအခက်အခဲတွေရှိနေပါတယ်ဒီလိုမျိုးအခက်အခဲတွေရှိတဲ့အတွက်အခုလိုမျိုး Facebook Live ကနေတဆင့်ဆက်သွယ်ခြင်းဖြစ်ပါတယ်ပြန်လည်ဆွေးနွေးခြင်းဖြစ်ပါတယ်ဒါကြောင့်မို့ပူပေါင်းပါဝင်ပေးလိုက်ပါလို့ဖိတ်ခေါ်ပါတယ်အခုလိုချိန်တို့တွေမှာလက်တွေကိုမကြာခဏစီကြောပေးဖို့လိုအပ်ပါတယ်ကိုရိုနာဗိုင်းရပ်စ်ရောဂါရန်ကနေပြီးတော့ကာကွယ်ရန်အတွက်ပါနောက်နာချီပြီးဆိုရင်လည်းလက်ကင်ဝါတွေနဲ့နာချီဖို့တကယ်လို့မရှိခဲ့ရင်လည်းကျွန်တော်တောင်းခွေးလေးထဲမှာနာချီဖို့ဖြစ်ပါတယ်နောက်လူတွေနဲ့တွေ့တဲ့ခါမှာလည်း3ဘီ6ဘီခက်ခွာခွာနေပြီပေါ့နော်ဒါမှပဲယောဂါတွေမကူးစက်နိုင်မှာဖြစ်ပါတယ်မဖြစ်မနေပြင်သွားတဲ့ခါတွေမှာဆိုရင်လည်း mask ကိုအမြဲတမ်းဝတ်ဆင်ထားပြီးပါဒို့မှသာကျွန်တော်တို့ယောဂဒဏ်ရန်တွေကနေကာကွယ်နိုင်မှာဖြစ်ပါတယ်ကျွန်တော်ရဲ့အစမှာတုန်းကတိုင်းပဲကျွန်တော်တို့ယာရာရဲ့တမိုင်းကြောင်လေးပါယာရာကိုကျွန်တော်တို့1905ခုနှစ်မှာစပြီးတည်ထောင်ခဲ့တာလူ3ဦးနဲ့ပေါ့အခုဆိုရင်ကျွန်တော်တို့ဝန်ထမ်းပေါင်း1,900နီးပါးရှိပါတယ်ကျွန်တော်တို့115နှစ်နီးပါးရှိပါပြီကျွန်တော်တို့ယာရာဆိုရင်ကျွန်တော်တို့ယာရာရဲ့စက်ရုံတရုံတစ်ခုပါကျွန်တော်ကယာရာဆိုရင်ဥရောပတစ်ခွင်မှာစက်ရုံ20နီးပါးရှိပါတယ်ဒီထဲကနေမှကျွန်တော်နော်ဝေမှာရှိတဲ့ Postchrome မြို့မှာရှိတဲ့စက်ရုံ Postchrome စက်ရုံဖြစ်ပါတယ်ဒီကနေပြီးတော့ကျွန်တော်တို့နှစ်စဉ်မြေဩဇာတန်3တန်းထုတ်လုပ်နေပါတယ်ဘယ်လိုမြေဩဇာလဲဆိုတော့ယာရာမီလာဆိုတဲ့ကွန်ပေါင်းမြေဩဇာနဲ့ယာရာလီဘာဆိုတဲ့ calcium nitrate မြေဩဇာတွေဖြစ်ပါတယ်ဒီနေ့ကိုတန်3တန်းဆိုတော့ကျွန်တော်မြန်မာနိုင်ငံနှုန်းသုံးနေဆိုရင်2ဆနီးပါးရှိပါတယ်နောက်ကျွန်တော်တို့တိနဟာရစီစဉ်တွေမှာကျွန်တော်တို့မျှဝေပြီးတဲ့အခါမှာကျွန်တော်တို့ကတော့မှန်လေးမှန်နဲ့လိုက်နာကျင့်သုံးပြုစေချင်ပါတယ်သို့မှသာလည်းကျွန်တော်တိနဟာရစီစဉ်တွေကပုံမထိအောင်မှဖြစ်ပါတယ်မှန်လေးမှန်ဆိုတာတော့ကျွန်တော်ဘာတွေလဲဆိုတော့နံပါတ်1မှန်ကန်တဲ့ထုတ်ကုန်ပေါ့နော်ထိရောက်တဲ့မြေဩဇာတွေဖြစ်ရမယ်အပင်အတွက်ကျွေးလိုက်တဲ့ခါမှာအပင်တက်လာတာပေါ့နော်အာနိသင်တိတတပြတဲ့မြေဩဇာတွေဖြစ်ရပါမယ်နောက်တစ်ခုမှန်ကန်တဲ့နှုံသားတွေမမှန်ကန်ဖြစ်ရပါမယ်မနည်းလုံးမများလုံးပေါ့နော်အပင်ရဲ့လိုအပ်ချက်နဲ့ကိုင်ညီတဲ့မြေဩဇာတွေဖြစ်ဖို့လိုပါတယ်တတိယတစ်ချက်ကတော့မှန်ကန်တဲ့အချိန်ကျွန်တော်ဘယ်လိုအချိန်မှကျွေးမလဲကျိုးထဲမှာလား2ချိန်3ချိန်ခွဲထဲမှာလားပေါ့နော်စသဖြင့်သူရဲ့အချိန်ခါတွေပါစရုပ်ဓာတ်ချက်ကတော့မှန်ကန်တဲ့နေရာပေါ့နော်အမြင့်နဲ့နီးကျွေးမလားအမြင့်ကစုပ်ယူနိုင်တဲ့မြစ်တွေဘယ်နာမှာရှိလဲအဲ့နာမှာကျွန်တော်တို့ကအဓိကကျွေးပေးဖို့လိုအပ်ပါတယ်ဒါမှသို့မှသာလည်းကျွန်တော်တို့အပင်ကဟားတဲ့တွေစုပ်ယူနိုင်မှာဖြစ်ပါတယ်ဒီလေးခုကအမြဲတမ်းဆက်နေပါတယ်
သို့မှသာလျှင်ကျွန်တော်တို့ထွက်တည်မြင့်မြင့်မားမားရရှိမှာဖြစ်ပါတယ်ဆိုတော့မှန်တမှန်ဖြစ်တဲ့ကျွန်တော်တို့မျိုးသားကိုမှန်ကန်တဲ့နေရာမှာထည့်သွင်းခြင်းဆိုတော့ဒီငပြောပင်ရဲ့ကျွန်တော်တို့အတွင်းပိုင်းအဝန်းပိုင်းကကြတော့ဘာတွေရှိလဲဆိုတော့ဒီကအခြေခံသဘောတရားအရစုပ်ယူနိုင်တဲ့အမြင့်မွေးလေးတွေမရှိဘူးပေါ့နော်ဒါကြောင့်မို့တကယ်လို့မျိုးသားကျွေးမယ်ဆိုရင်ဒုတိယအဝိုင်းလောက်မှာပဲကျွေးရပါမယ်ဘာကြောင့်လဲဆိုတော့အဲ့ဒီမှာစုပ်ယူနိုင်တဲ့အမြင့်တွေကတည်ရှိနေတာပါကျွန်တော်တို့ရဲ့ကျက်ပတ်တဲ့မျိုးသားကိုဒါကြောင့်မို့မျိုးသားတွေကိုအပင်ချီမှာမပုံမဲနဲ့အပင်နဲ့အဝန်းဝိုင်းလေးမှာကျွေးပြီးဖို့ပါနောက်တစ်ခုစုပ်ယူနိုင်တဲ့အမြင့်တွေရဲ့80%အထက်ကတဲ့အဲ့ဒီအမြင့်တွေဘယ်မှာရှိလဲလို့8လက်မအနက်မှာရှိနေပါတယ်မျိုးသားစုပ်ယူနိုင်တယ်ပေါ့နော်အမြင့်တွေကဒါကြောင့်မို့မျိုးသားကိုသူ့နေရာစုပ်ယူနိုင်တဲ့အမြင့်တွေရှိတဲ့နေရာကိုကျက်ပေးတင်ပါတယ်ယာရာလီဗာနိုင်ထရာဘောကြောင့်လည်းကျွန်တော်မိတ်ဆက်ပေးချင်ပါတယ်ဒါတော့ကျွန်တော်တို့ယာရာရဲ့မျိုးသားတစ်မျိုးပါဒီမှာဆိုရင်သူကဒီကကယ်လ်ဆီယမ်နဲ့ဘိုရွန်ပေါ့နော်နိုက်ထရိတ်နဲ့3မျိုးပါပါတယ်အဝါရောင်အလုံးလေးတွေပေါ့နော်သူ့ဘယ်လိုမျိုးဖွဲ့စည်းတိဆောက်ထားလဲပေါ့နော်ဘယ်လိုထုတ်လုပ်ထားလဲဆိုတော့ကယ်လ်ဆီယမ်ဆိုတဲ့ထုံးတန်းနဲ့ကယ်လ်ဆီယမ်အောက်ဆိုက်ပေါ့နော်ကယ်လ်ဆီယမ်ဆိုတဲ့ထုံးတန်းအရည်ပျော်တဲ့ကယ်လ်ဆီယမ်နဲ့နိုက်ထရိတ်နဲ့ကိုကျွန်တော်တို့ကပေါင်းဆက်ထားပါတယ်ဒီနှစ်ခုပေါင်းဆက်ထားလို့အပင်တွေကလင်းလင်းမြန်မြန်ထိရောက်စွာစုပ်ယူနိုင်ပါတယ်နောက်တစ်ခုကဒီယာရာလီဗာမျိုးသားတကယ်လို့ဒါအပေါ်ကနေပြီးတော့ဖုံးထားတဲ့ကုတ်တင်လေးမပါဆိုအလွယ်တကူအရေးပြောနိုင်ပါတယ်အဆိုပြန်နိုင်တယ်ဒါကြောင့်မို့ကျွန်တော်တို့က special ကုတ်တီပေါ့နော်ထူးခြားတဲ့ဖုံးတဲ့အလွာပါရှိတယ်ဒါကြောင့်မို့အလွယ်တကူကင်တွဲကျဲပတ်လို့ရရှိပါတယ်နောက်တစ်ခုကျွန်တော်တို့အပင်တွေငပြောသီးတွေမှာလိုအပ်တဲ့ဓာတ်တွေပေါ့နော်ကယ်လ်ဆီယမ်ဓာတ်ပေါ့နော်ကယ်လ်ဆီယမ်ဓာတ်ကိုအပင်တွေကလိုအပ်တယ်ဘာကြောင့်လိုအပ်တာလဲဆိုတော့ဆဲတွေကိုတစ်ခုနဲ့တစ်ခုတွဲဆက်စီတာပေါ့နော်ဆဲတွေကိုတွဲဆက်တဲ့အတွက်ဆဲနိုင်ရည်တောင်းနေတဲ့ခါမှာယောဂဓာတ်တွေအပူဓာတ်တွေခံနိုင်ရှိလာတာပေါ့နော်နောက်တစ်ချက်ကကျွန်တော်တို့ဒီမှိုတွေမှာရှိတဲ့သူ့ရဲ့ tissue တွေကိုဖောက်ဝင်နိုင်မဲ့ဘက်တီးရီးယားကြီးအန်ဇိုင်းတွေပေါ့နော်ဘက်တီးရီးယားအန်ဇိုင်းတွေပေါ့အပင်တွေကိုဖောက်ဝင်မဲ့ဘက်တီးရီးယားအန်ဇိုင်းတွေရဲ့ဒီမှိုနဲ့ဘက်တီးရီးယားတွေရဲ့အန်ဇိုင်းတွေရဲ့လှုပ်ဆောင်မှုကိုလည်း short ချနိုင်တယ်ဒါဆိုတော့မှိုတွေယောဂတွေကြားအောင်ကိုတက်တာစေနိုင်တာပေါ့နော်ကယ်လ်ဆီယမ်ဓာတ်ကကျွန်တော်တို့ကယ်လ်ဆီယမ်ဆိုတဲ့ကော်ပေါ့နော်ကော်လိုမျိုးပဲသူကဆဲတွေတစ်ခုနဲ့တစ်ခုတွဲကပ်စီတာတကယ်လို့တူတာမရှိဘူးဆိုရင်တော့ကျွန်တော်ဆဲတွေကကွဲပြတ်ကုန်မှာပေါ့နော်ဆဲတွေကွဲပြတ်တဲ့ခါမှာဒီတိုင်းတိုင်းဖြစ်မနေပဲနဲ့ဒုတိယအနေနဲ့ယောဂပိုးတွေဝင်လာတာပေါ့နော်ပထမကယ်လ်ဆီယမ်ဓာတ်ချို့တဲ့ဆဲတွေပြတ်လက်ပြီးတော့မှဒုတိယအနေနဲ့ယောဂပိုးတွေဝင်ရောက်လာတာပေါ့နော်ဒီလိုမျိုးဖြစ်လာတာပါငပြောသီးအခွန်ပေါ့နော်ကျွန်တော်ငပြောသီးလေးရဲ့အခွန်တွေမှာဆဲတွေဘယ်လိုတိဆောက်ထားလဲပေါ့နော်ကယ်လ်ဆီယမ်ဆိုတဲ့ထုံးတန်းထည့်ထားတာနဲ့ထုံးတန်းမထည့်ထားတာနဲ့ဘယ်လောက်တောင်ကွာခြားမှုရှိလဲကြည့်ကြည့်အောင်ပေါ့နော်တကယ်လို့ကယ်လ်ဆီယမ်မရခဲ့ဘူးဆိုရင်ငပြောသီးအခွန်မှာရှိတဲ့တစ်ရှူးသားတွေကဒီလိုမျိုးပေါ့နော်ပျက်စီးနေတာပေါ့နော်ပျက်စီးတဲ့အတွက်ငပြောသီးကအလွယ်တကူကျိုးပဲ့လွယ်တယ်အလွယ်တကူကွဲလွယ်တယ်လွယ်တကူအနာတွေကဖြစ်လွယ်တာပေါ့နော်ဆဲတွေကနောက်ပြီးတော့အလုံးလဲသေးနေတာပေါ့နော်ကြီးမထွားလာဘူးကဲလို့ဒါကယ်လ်ဆီယမ်ဆိုတဲ့ထုံဓာတ်ရရှိမယ်ဆိုရင်ကျွန်တော်တို့ယာရာလီဗာနိုင်ထရာဘောပေါ့နော်ဆိုရလို့အဝိုင်အောင်လုံးလေးကြေးထားခဲ့မှာဆိုရင်ဒီလိုမျိုးငပြောအခွန်ရဲ့တစ်ရှူးသားတွေကကောင်းမွန်နေတာပေါ့နော်တစ်ရှူးသားတွေကောင်းမွန်နေတဲ့အခါမှာကိုယ့်ရဲ့အလုံးလေးတွေလည်းတင်းပြောင်ပြီးတော့လှပနေမှာပေါ့နော်နောက်တစ်ခုကယ်လ်ဆီယမ်နိုက်ထရိတ်ပေါ့နော်ကယ်လ်ဆီယမ်နိုက်ထရိတ်ဆိုတဲ့ဆိုတာယာရာလီဗာနိုင်ထရာဘောအချိုးအစားအမျိုးမျိုးနဲ့ကျွန်တော်တို့ထပ်ပြီးတော့စမ်းတာပေါ့နော်ဒါကဘယ်မှာလဲဆိုတော့ကျွန်တော်တို့ယာရာနေပြီးတော့ကိုလံဘီယာမှာပေါ့နော်2008ကစမ်းခဲ့တဲ့ဟာလေးပေါ့နော်3နှစ်စမ်းတက်ထားတာပေါ့3 year 3နှစ်ပေါ့နော်အဲ့ဒီမှာဆိုရင်ပထမတစ်ခုမှာကယ်လ်ဆီယမ်လုံးဝမထည့်လို့ရှိရင်ထဲမှာရှိတဲ့ဆဲတွေကသူ့ရဲ့အခွန်ကပပလေးရေပေါ့နော်ဆဲတွေရဲ့ဆဲနိုင်ရံနေပါတာပေါ့နော်30ကီလိုဂရမ်ရတဲ့ခါမှာဆဲနိုင်ရံက 2.4 micrometer ရှိလာတာပေါ့နော်နည်းနည်းလေးပူထူလာတာပေါ့နော်60ကီလိုပါဧကအပြည့်အဝရရှိမှာဆဲနိုင်ရံကတော်တော်ကိုထူထဲလာတာဒါဆိုတော့မပြောသေးအလွယ်တကူမကွဲတော့ဘူးအလွယ်တကူပုံပဲ့တာမဖြစ်တော့ဘူးဒီလိုမျိုးပေါ့နော်ဒီလိုမျိုးကောင်းတဲ့အကျိုးကျေးဇူးတွေရရှိမှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ကယ်လ်ဆီယမ်ရဲ့ဆိုဘယ်ယူထားလဲဆိုကျွန်တော်ကယာရာလီဗာနိုင်ထရာဘောကနေပြီးတော့ယူထားဖြစ်ပါတယ်နောက်ကယ်လ်ဆီယမ်ကဘယ်အတွက်လဲရေးပါလဲဆိုကျွန်တော်အပင်ရဲ့အမြင့်တွေကြီးထွားမှုနဲ့အပင်အပေါ်ပိုင်းတွေကြီးထွားမှုမှာလည်းရေးပါပါတယ်ဒါကတော့ကျွန်တော်ရှောက်တံမြအုပ်စုပင်လေးတွေကိုစမ်းသပ်ထားတာဖြစ်ပါတယ်အခုဆိုရင်အညွန့်တွေရောမြင့်တွေရောကောင်းစွာဖြစ်ထွန်းပါတယ်တကယ်လို့ကယ်လ်ဆီယမ်မရခဲ့ဘူးဆိုရင်တော့အမြင့်တွေရောအညွန့်တွေရောမရှိဘူးအရွက်တွေလည်းကျွေကြတယ်အမြင့်တွေလည်းတိတ်ကြီးထွားမှုမရှိဘူးကြီးထွားမှုတွေနှေးတယ်ပေါ့နော်ဘ
လောက်ကြာရင်မြင်ရလဲဆိုတော့10ဘတ်လောက်ကြာရင်တိတာပေါ့နော်2လခွဲပေါ့နော်2လခွဲလောက်နေလို့ရှိရင်အပြင်ကတိတိတတ်လက္ခဏာပြတာပေါ့နော်ဒီမှာဆိုရင်အညွန့်ကဝီစာနေတယ်ဒီမှာဆိုရင်အညွန့်ကဟာရချွတ်တဲ့လက္ခဏာတွေပြတာပေါ့နော်နောက်တစ်ခုအမြင့်တစ်ထွက်တဲ့နေရာမှာလည်းအတားချက်ရှိပါတယ်ကျွန်တော်တို့ကယ်လ်ဆီယမ်ရရှိခြင်းဟာကျွန်တော်တို့ဒီမှာတော့ယာရလီဗာနိုက်ထရာဘောထည့်ပေးခြင်းကအမြင့်တစ်တွေကိုလည်းဖြစ်ထွန်းလာစေပါတယ်နောက်တစ်ချက်ကျွန်တော်တို့ကယ်လ်ဆီယမ်ကပြောသည့်ကွဲခြင်းနဲ့ဆက်ပြောက်ထားခြင်းတွေကိုရှော့ချပေးနိုင်ပါတယ်ဘယ်လိုနည်းနဲ့လဲဆိုတော့ဆောရပြောသလိုပေါ့နော်သူ့ရဲ့ဆဲတွေကိုပြပြဝရတဲ့ခါမှာဒီမှာဆိုရင်ငပြောသည့်အခွန်လေးတွေကွဲတာပေါ့နော်အဲ့ဒါမျိုးတွေဖြစ်တယ်နောက်တစ်ခုကငပြောဆိုင်တောင်သူတွေတော်တော်များများမှာတွေ့ရတဲ့ကျွန်တော်တို့တန်ကြီးတွေလို့ခေါ်တဲ့ဟာတွေပေါ့နော်ဒါတွေဆိုရင်လည်းအဓိကတော့ကယ်လ်ဆီယမ်ဓာတ်မပြည့်ဝလို့ပေါ့နော်ကယ်လ်ဆီယမ်ဆိုတဲ့ထုံးဓာတ်ချို့တဲ့လို့ဖြစ်တဲ့ပြဿနာတွေပါတကယ်လို့ဒါထုံးတက်ပြပြဝရရှိမယ်ဆိုငပြောသည်ကလှပနေပြီးတော့ထုံးတက်ချို့တက်ခဲ့မယ်ဆိုတန်ကြီးတွေပေါ့နော်ယောဂပူတွေရောစသဖြင့်သူချို့တက်တာတွေရောအမျိုးမျိုးပေါ့နော်ဝင်လာတာဖြစ်ပါတယ်နောက်ကျွန်တော်ငပြောမှာဆိုရင်ဒီကယ်လ်ဆီယမ်ဓာတ်ကအထွန်းလုံးပေါ်မှာလဲတက်ရောက်မှုရှိတယ်ပေါ့နော်ဒီဘက်မှာဆိုကယ်လ်ဆီယမ်ဓာတ်မပေးထားတဲ့အခါမှာတဟတာပေါ့နော်တဟတာဆို2ဧကခွဲပေါ့နော်2ဧကခွဲကိုတန်30လောက်သူကထွက်ပါတယ်ဒါဆိုရင်သူ့ရဲ့အထွက်ပေါ့နော်တကယ်လို့ဒါကယ်လ်ဆီယမ်ပြပြဝဝရမယ်ဆိုသူ့ရဲ့အထွက်က2ဆနီးပါးရှိပါတယ်ဒါကတော့ကျွန်တော်တို့ယာရရဲ့စံတက်ထားတွေတရားတစ်ခုပါလေးလာတွေ့ရှိကြဘာတွေဖြစ်လဲဆိုတော့ယာရလီဗာနိုက်ထရာဘောပေါ့နော်သူထည့်ပေးမယ်ဆိုရင်ကြီးထွားမှုမြန်ဆန်တယ်အထွတ်နှုန်းက90%နီးပါးမြင့်မားလာတယ်နောက်အသီးရဲ့ရည်သွေးတွေကောင်းလာတယ်နောက်ဒီလိုမျိုးကယ်လ်ဆီယမ်ပေါ့နော်ယာရလီဗာနိုက်ထရာဘောဘယ်အချိန်မှာထည့်ပေးမလဲပေါ့နော်ဒါသူထည့်သွင်းရတဲ့အချိန်တွေရှိပါတယ်ဒါဆိုရင်တော့ကျွန်တော်တို့ငပြောအဖူးလေးစပြီးတည်တဲ့အချိန်အပင်ရဲ့အမြင့်အပင်ငပြောခေါင်းမှာပေါ့နော်ဒီချိန်ကအကောင်းဆုံးချိန်မှာသူ့ကိုထည့်ပေးဖို့နောက်တစ်ချိန်ကအဖူးထွက်တဲ့ချိန်ပေါ့နော်ဒီနှစ်ချိန်ကမဖြစ်မနေထည့်ပေးရမှာပါတကယ်လို့အဲ့ဒီချိန်နှစ်ချိန်မှာရေငတ်တယ်ဆိုပါစို့ရေငတ်ပြီးတော့ရေငတ်လို့ရှိရင်ကယ်လ်ဆီယမ်ဓာတ်ကမရတော့ကယ်လ်ဆီယမ်ဓာတ်မရခဲ့လို့ရှိရင်ချက်ချင်းလက္ခဏာမပြဘူးနောက်ပြီးတော့12ပတ်ကနေ25ပတ်ပေါ့နော်3လ6လကြာတဲ့အခါမှာအသီးပေါ်မှာအကျိုးသက်ရောက်မှုတွေဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ကယ်လ်ဆီယမ်ထည့်ပေးတဲ့တုန်းယာရလီဗာနိုက်ထရာဘောအကျဲတင်ဆုံးချိန်ကဒီလိုမျိုးအဖူးလေးခေါင်းမှာစပြီးတည်တဲ့ချိန်ပေါ့နော်ဒီလိုမျိုးပုံစံနဲ့နောက်တစ်ချက်ကအဖူးစထွက်တဲ့ချိန်ပေါ့နော်ဒီအချိန်ကအရင်ရေးကြည့်ပါတယ်ရေလည်းပြတ်လို့မဖြစ်ပါဘူးအဲ့ဒီချိန်နဲ့ချိန်ကနောက်ဒီယာရလီဗာနိုက်ထရာဘောကကျွန်တော်ကကယ်လ်ဆီယမ်နိုက်ထရိတ်မြေဩဇာဖြစ်တယ်သူ့ကိုဒီတိုင်းအချောက်ကျဲပက်လို့ရတယ်တခြားမြေဩဇာတွေနဲ့ရောဆက်ကျဲပက်လို့ရတာပေါ့နော်ဒါပေမဲ့ဒီမြေဩဇာကျတော့ဒီကယ်လ်ဆီယမ်နိုက်ထရိတ်မြေဩဇာဖြစ်တဲ့အတွက်ဒီဆာဖာတို့ဖော့စဖက်တို့နဲ့ကျတော့ရေထဲမှာရောဆက်ဖြော်လို့တော့မရပါဘူးတကယ်လို့အဲ့လိုရောဆက်ဖြော်မယ်ဆိုရင်အပင်အတွက်မရရှိနိုင်တဲ့ပုံစံတွေပြောင်းနိုင်ပါတယ်နောက်ဖော့စဖက်နဲ့ဆာဖာတို့ရောဆက်ခဲ့မယ်ဆိုရင်တော့ခဲပြစ်ပြီးတော့အနေထိုင်တာတွေဖြစ်တတ်ပါတယ်ဒါကြောင့်မို့လို့ရေဖြော်ပြီးတော့ရေဖြော်ရောဆက်ပြီးတော့မကျဲတင်ပါဘူးသူ့ကိုဒီတိုင်းတီးတံမဲ့ကျဲပြီးတင်ပါတယ်တကယ်လို့အချောက်တိုင်းရောမယ်ဆိုရင်တော့ကျွန်တော်တို့ဒီအချောက်တိုင်းရုံးဝေကျဲပက်လို့ရပါတယ်ရေဖြော်ပြီးရောမယ်ဆိုရင်တော့သူ့ကိုတီးကြသုံးပြရပါမယ်ရောဆက်လို့မရပါဘူးတခြား phosphate တို့ sulfur တို့ပါတဲ့မြေဩဇာတွေနဲ့ပါတတိထားမဲ့ချက်လေးပေါ့နော်နောက်ကယ်လ်ဆီယမ်ထုံးတက်ကအသီးပေါ်မှာဘယ်လိုမျိုးလွှမ်းမိုးမှုတွေရှိတာပေါ့နော်စောရပြောလဲလွှမ်းမိုးမှုတွေအများကြီးရှိတယ်နောက်ပြီးတော့နောက်ထပ်ပြီးတော့ဘယ်လိုမျိုးလွှမ်းမိုးမှုတွေရှိသေးရလဲပေါ့နော်ဒီမှာဆိုရင်ကယ်လ်ဆီယမ်ထုံးတက်ပြပြဝဝရရှိတာပေါ့နော်မိဘတောင်သူတွေအနေနဲ့ရောအခုလိုမျိုးလက္ခဏာတွေမိမိရဲ့ cycle မှာမတွေ့ရရင်တော့ဒါအကောင်းဆုံးပဲလေတကယ်လို့တွေ့ခဲ့မယ်ဆိုရင်လည်းကျွန်တော်တို့ဘယ်လိုတွေဖြည့်ရှင်းမလဲပေါ့နော်စသဖြင့်ဒီလိုမျိုးနိပညာဘုဒ္ဓတာတွေမျှဝေခြင်းဖြစ်ပါတယ်ဒီမှာဆိုရင်ကယ်လ်ဆီယမ်ဓာတ်ချို့တက်လို့ရှိရင်ကျွန်တော်အသီးရဲ့အလေးချိန်ရောကြတယ်ပြီးတော့အသီးရဲ့လုံးပတ်တွေလည်းတီးသွားပါတယ်နောက်တစ်ခုရင်းနာနဲ့မခံနိုင်ပါဘူးရင်းနာနဲ့အသီးတွေတန်းကွဲပါတယ်နောက်ရင်းမဲ့ချိန်မဲ့တဲ့ခါမှာလည်းစသဖြင့်ဒီလိုမျိုးအစွန်းအထင်းတွေဖြစ်ကုန်တာပေါ့နော်ဒါကယ်လ်ဆီယမ်ချို့တက်ခြင်းစစောပိုင်းမှာချို့တက်တဲ့အတွက်နောက်ပိုင်းမှာဆက်ဖြစ်လာတဲ့အကျိုးဆက်တွေဖြစ်ပါတယ်ပုံမှန်ရရှိနေတဲ့အပင်ဖြစ်ပါတယ်တကယ်လို့သူချို့တက်မယ်ဆိုအပင်မှာဘယ်လိုလက္ခဏာပြလဲအရွက်နှခမ်းသားတွေဝါလာမယ်ကျွန်တော်တို့အပင်ရဲ့အစအဦးဆုံးရွက်ပေါ့နော်ထိပ်ဆုံးရွက်ကဆိုရင်လိပ်ပြီးတော့နှာမောင်းပုံသဏ္ဍာန်ဖြစ်နေပါမယ်ဒါဆိုရင်တော့ကယ်လ်ဆီယမ်ထုံးတဲ့ချို့တက်နေတာဖြစ်ပါတယ်ဒါဆိုတော့ယာရလီဗာနိုက်ထရာဘောလိုမြေဩဇာမျိုးထည့်ပေးတင်ပါတယ်
နောက်တစ်ခုဟာတက်တစ်ခုပေါ့နော်ငပြောသီးလုံးမှာသူ့ရဲ့အရည်သွေးကိုလွှမ်းမိုးတဲ့ချက်ထဲကဇင့်ဆိုတဲ့တွတ်တက်ပေါ့နော်သူကဆိုရင်ဘယ်လိုဖြစ်လဲတော့ငပြောသီးရဲ့ထိပ်ဖြားလေးတွေရှူသွားတာပေါ့နော်သူဇင့်ဆိုတဲ့တွတ်တက်မရလို့ရှိရင်ရှူသွားတဲ့အခါမှာကျွန်တော်တို့ကဈေးကောင်းမရဘူးပေါ့နော်ငပြောသီးကအဖျားရှူနေတယ်ပေါ့နော်ဒါအတိမှလက္ခဏာပြတာတကယ်လို့အရွက်မှာကျတော့ဘယ်လိုဖြစ်လဲခုလိုမျိုးအစင်းလေးဖြစ်တာအရွက်မှာအစင်းလေးဖြစ်တဲ့အတွက်ကျွန်တော်တို့ကကြိုတင်သိနိုင်တယ်သူတက်ချိုးတက်လို့ရှိရင်ပထမနှစ်မှာတော့ဘယ်နှမှမနေဘူးဆိုကြပါစို့ပင်မဆိုဘယ်နှမှမနေဘူး तू ကနောက်တီးနံနေမှာ तू ကနောက်နှစ်တွေပေါ့နော်တားတို့မြေးတို့မှာပေါ့နော်တားတက်တွေမှာ तू ကလက္ခဏာပြပင်မမှာလက္ခဏာပြပြီးမဲ့ပင်မမှာအကျိုးတရားမှုမရှိဘဲနဲ့နောက်တစ်နှစ်လောက်နေမှာ तू ကလက္ခဏာပြတာပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ကဇင်တက်ပေါ့နော် तू ချိုးတက်တာဇင်ဆိုတော့တွတ်တက်ချိုးတက်တာဒါဆိုရင် तू ပါတယ်မြေဩဇာကိုထည့်သွင်းပေးဖို့လိုအပ်ပါတယ်ဆိုတော့ကျွန်တော်တို့ဒီယာရာလီဘာကိုထည့်သွင်းပေးခြင်းဟာကျွန်တော်တို့ဒီငပြောမှာကြောက်တဲ့စီကာတိုကာယောဂါကိုလည်းသူကကြားရောက်မှုတက်တာစီတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့အပင်တွေကထူထဲကောင်းမွန်တဲ့ခါမှာမှုတွေယောဂါတွေကြားအောင်မှုနည်းသွားတာပေါ့နော်။ကယ်လ်ဆီယမ်မရှိတဲ့မြေတွေချင်းနေဆိုရင်ဒီစီကာတိုကာပို့ပြီးတော့ဆိုးစီတာပေါ့နော်။တကယ်လို့ယာရာလီဘာနိုင်ထရောဘောထည့်ခဲ့မယ်ဆိုရင်ကယ်လ်ဆီယမ်ပြည့်ပြည့်ဝရတဲ့ခါမှာသူ့ရဲ့ကြားရောက်မှုကိုယုံနေစီတာပေါ့နော်။ဒီမှာဆိုရင်ကျွန်တော်တို့ငပြောတွေသုံးပြတဲ့မြေဩဇာကျွန်တော်တို့ကတော့ဒီမှာ2မျိုးညွှန်းပေးထားပါတယ်ကျွန်တော်ပထမနေ့ကကျတော့မြေဩဇာကျွင်းဤအစီအစဉ်1ပေါ့နော်ဒါကတော့ကျွန်တော်အစီအစဉ်2ဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်ယာရာမီလာဝင်းနာထည့်သုံးပါတယ်15 9 20ရှိတယ်သူတို့မှာမက်ဂနီဆီယမ်ပါတယ်ဆာဖာပါတယ်ဘိုရွန်မက်ဂနီဇင်းပေါ့နော်ဒီဇင်းဆိုတာဆောရပြောတဲ့ဒီပြောသီးထိပ်ဖြားလေးတွေရှူတဲ့ဟာကိုပျောက်စေပါတယ်နောက်တစ်ခုကတော့ကျွန်တော်ယာရာလီဗာနိုင်ထရာပေါ့နော်ဒီ2မျိုးကျွန်တော်တို့ထည့်သုံးပါတယ်ဒါတော့ကျွန်တော်ဒီငပြောသီးတဒံအထွက်ပေါ့နော် B360 ထွက်ဖို့လိုအပ်တဲ့ NPK ဟာရ B360 ထွက်ဖို့အတွက်ဒီ1ဟာရတဲ့ထည့်ပေးရမှာပေါ့နော်အပြန်လဲစုပ်မှာပေါ့နော်ဒီပမာဏဒီမှာဆိုရင်တော့ကျွန်တော်တို့15တန်နဲ့18တန်ပေါ့နော်အပင်600ပေါ့နော်ပြန်များအဖီးကြီးကျွန်တော်တို့6000ဝန်းကျင်ပေါ့နော်9000 6000ပေါ့နော်အဲလောက်ထွက်ဖို့ကျွန်တော်တို့မျှော်မှန်းထားပါတယ်ဒီကကိုသူ့ထွက်ထည့်ပေးရမယ့်နှုန်းထားကတော့ကျွန်တော်တို့140ပေါ့နော်နိုက်ထရိုဂျင်140ကီလိုphosphate က65ကီလိုနဲ့ပူတက်က216ကီလိုပေါ့နော်ကယ်လ်ဆီယမ်မက်ဂနီဆီယမ်စားပါအချို့ကဘယ်လိုဖြစ်နေလဲဆို213ပေါ့နော်သူအချို့ကပြင်213ပုံစံမျိုးလေးထည့်ပေးရမှာဖြစ်ပါတယ်အသေးစိတ်ထဲနည်းလေးပေါ့နော်ဒီမှာတော့ကျွန်တော်တို့မြေဩဇာကို6ချိန်ပေါ့နော်ဆဆချင်းအပင်ဆိုင်တဲ့စီကနေပြီးတော့နောက်ပိုင်းအခိုင်ထွက်တဲ့ချိန်ဒီ6လပေါ့နော်6လရှိပါတယ်အဲ့ဒီမှာကျွန်တော်ကတစ်လတစ်ချိန်လုံးနဲ့ပုံမှန်ထည့်ပြီးသွားတယ်6လတိလို့တော့ထည့်ပြီးသွားပါတယ်ဒီမှာဆိုရင်ကျွန်တော်တို့ယာရာမီလာဝင်းနာထည့်ပေးပါတယ်နောက်တစ်ခုကတော့ယာရာလီဗာနိုင်ထရာဘောပေါ့နော်သူကိုထည့်ပေးပါတယ်ပြီးတော့မှဒီမှာတော့ကျွန်တော်တို့အသေးစိတ်မြေသေးစိတ်ထည့်သွင်းပြီးပေါ့နော်ယာရာမီလာဝင်းနာနဲ့ယာရာလီဗာနိုင်ထရာဘောနဲ့ပူတက်ဆိုပြီးတော့ဒီ3မျိုးရောဆက်ရမှာဖြစ်ပါတယ်ကျွန်တော်တို့မြုံပန်းထွက်က25ကနေ30ကီလိုဆိုတော့တပင်ကို10ဖီးဝန်းကျင်ပေါ့နော်9ဖီး10ဖီးစသဖြင့်အဲ့လိုကြာဖို့ရည်မှန်းထားပါတယ်ကျွန်တော်တေကောက်ပင်600နှုန်းပေါ့နော်10ဖီးပဲလဲဆိုင်မယ်ဆိုပင်600နှုန်းဝန်းကျင်ဝင်ပါတယ်တကယ်လို့ခုမှဆိုင်မဲ့လူတွေဆိုရင်ကျွန်တော်တို့မြေကန်မြေဆွေးနားချေးကိုတပင်ကို3ကီလိုကနေ10ကီလိုထည့်ပြီးတော့အကောင်းဆုံးပါကျွန်တော်ဒီမှာဆိုရင်စုစုပေါင်းဆိုရင်မြေဩတာကနှုတ်စီဘူးနဲ့တွက်ကြည့်မယ်ဆိုကြပါစို့နှုတ်စီဘူးတဘူးကကျွန်တော်350 gram ရှိတယ်ဒါကြောင့်မို့6လပေါ့နော်တလကနေ6လဒီစိုက်လို့ရှိရင်နှုတ်စီဘူး5ဘူး6ဘူးလောက်ထည့်ပေးရမှာဖြစ်ပါတယ်ဒါတပင်ချင်းရဲ့နှုံတာပါဒါဆိုမိမိစိုက်တဲ့အပင်ရည်နဲ့မူတည်ပြီးတော့မြှောက်လိုက်လို့ရှိရင်ရပါတယ်တေကရဲ့နှုံတာပေါ့နော်နောက်ခုလိုကျွန်တော်တို့ရဲ့နည်းပညာတွေဆက်မပြတ်ဝင်ရောက်ကြည့်ရှုဖို့အတွက်ကျွန်တော်ယာရာမြန်မာ Facebook page ကိုကျွန်တော်တို့ like လုပ်ထားပေးစေချင်ပါတယ်ဒါမှအသစ်သောနည်းပညာတွေရရှိမှာဖြစ်ပါတယ်အဆက်အသွယ်လည်းမပြတ်အောင်ပေါ့နော်ဒီကတောင်းသူတွေနဲ့ဒီမှာတော့ကျွန်တော်တို့အသစ်လုပ်ထားတဲ့ကျွန်တော်တို့ယာရာတိနအာဟာရအကယ်ဒမီပေါ့နော်ယာရာမြန်မာဆိုပြီးတော့ group ရှိပါတယ်ဒီ group လည်းဝင်ရောက် join ပေးစေချင်ပါတယ်ဒါမှကျွန်တော်အပြန်လန်ဆွေးနွေးရအောင်ပါကျွန်တော်တို့ဒီတိနဘူးတူရနဲ့ပတ်သက်တဲ့အင်တာနက်စာမျက်နှာမှာလည်းဝင်ရောက်ကြည့်ရှုလို့ရပါတယ်မြန်မာလူတွေအကုန်လုံးပြုလုပ်ထားပါတယ် yara.com.mm ဆိုတာတော့ကျွန်တော်အင်္ဂလိပ်လိုလိပ်စာလေးရရပါမယ်ဗီဒီယိုတွေအားလုံးကိုလည်းကျွန်တော်တို့ YouTube စာမျက်နှာမှာလည်းတင်ပေးထားပါတယ်ယာရာမြန်မာ YouTube စာမျက်နှာမှာလည်း subscribe လုပ်ပြီးတော့ဝင်ရောက်ကြည့်ရှုနိုင်ပါတယ်နောက်ဆုံးမေးခွန်းရဲ့ကဏ္ဍလေးကိုရောက်လာပါပြီမိဘတောင်သူတွေအနေနဲ့
ကျွန်တော်တို့ရဲ့မိကွန်းလေးတွေကိုကွန်မန့်ဘောက်ထဲမှာကျွန်တော်တို့အဖြေမှန်လေးတွေရေးပေးစေချင်ပါတယ်နံပါတ်1ကငပြောဖိကြများပြီးအလုံးထွားဖို့အတွက်သုံးပြသတဲ့ရာမျိုးသားအစီအစဉ်ကိုပြောပြပေးပါတဲ့ကာကြီးကာဝေးခန့်ငယ်ဘယ်ဟာဖြစ်မလဲပေါ့နော်အဲ့တဲ့အဖြေမှန်လေးကိုရေးထည့်ပေးပါကွန်မန့်ဘောက်ထဲမှာနံပါတ်2ကငပြောသည့်ထိတ်ကလေးတွေရှူးနေတာဟာတဲ့ဘယ်အာဟာရဓာတ်ချုပ်တဲ့လို့လဲဘယ်လိုမျိုးသားသုံးပြရမလဲတဲ့နော်ဘယ်လိုမျိုးသားတွေသုံးပြလို့ရမလဲဆိုတာဖြေချပေးစီချင်ပါတယ်ကျွန်တော်ကွန်မန့်ဘောက်ထဲမှာကျွန်တော်တို့ဒီလက်ဆောင်မျိုးသားအဲ့လေးတွေပြီးချင်လို့ပါနောက်တစ်ခုငပြောမှာတဲ့စီကာတူဝါရွက်6တို့ရွက်ဝါတို့တွေကြောင်းမှုတက်တာစီမှုရော့နေစီတဲ့တက်တာစီတာပေါ့နော်တက်တာစီတဲ့မျိုးသားရဲ့အမည်ကိုပြောပြပေးပါတဲ့ဘယ်မျိုးသားဖြစ်မလဲပေါ့နော်ဒါအဖြေမှန်လေးတွေကိုကျွန်တော်တို့ကွန်မန့်ဘောက်ထဲမှာကွန်မန့်လေးတွေပြီးပြီးတော့နံပါတ်1ကာကြီးနံပါတ်2ခါပွေးနံပါတ်3ကငယ်စသဖြင့်ပေါ့နော်အဖြေမှန်လေးကိုပေးစီချင်ပါတယ်ကျွန်တော်တို့မေးဖြေကဏ္ဍရောက်ပါပြီကျွန်တော်တို့ရဲ့ဒီထက်မှာမေးထားတဲ့မိကုန်းလေးတွေဖြေချပေးတော့မှာဖြစ်ပါတယ်မိကုန်းနေရာတော့အများကြီးပေါ့နော်စနေကျွန်တော်တို့ဖြေပြပါမယ်ကိုချစ်ကိုတဲ့ခုလိုမေးမြန်းတဲ့တော့အများကြီးကျေးဇူးတင်ပါတယ်ငပြောအဖိကြနဲပြီးတော့တဲ့အလုံးစံပြေးအောင်ဗာမျိုးသားသုံးပေးတယ်လေတဲ့ကျွန်တော်တို့ရာရရဲ့အစီအစဉ်မှာတော့ရာရမီလာဝင်းနာနဲ့ရာရလီဘာနိုင်ဖာဘောဆိုတဲ့မျိုးသားတွေသုံးပေးတင်ပါတယ်ဘယ်ရွယ်လောက်ရှိနေလဲတော့မသိဘူးပေါ့နော်သူ့ရဲ့အချိန်လိုက်သုံးပေးစီချင်ပါတယ်ရွှေနေငပြောတွေတဲ့ခိုင်လေးပေါ့နော်မေးမြန်းတဲ့အတွက်ကျေးဇူးတင်ပါတယ်ရွှေနေငပြောပင်နေစိုက်တာခိုင်ထွက်ပြီးရင်ခါးလေးကနေပြတ်ကြလို့ပါတဲ့ဖြစ်နိုင်တာကတော့ကျွန်တော်တို့ယောဂတွေကြောင့်လည်းဖြစ်နိုင်တယ်အာဟာရဓာတ်တွေမညီမျှတာလည်းဖြစ်နိုင်တယ်ကယ်လ်ဆီယမ်ဓာတ်ချုပ်တဲ့လို့လည်းဖြစ်နိုင်တယ်ဒါကြောင့်မို့လို့ကျွန်တော်ကြံပြုလို့တာကတော့အာဟာရတွေကျွေးတဲ့အခါမှာညီညီမျှမျှကျွေးပေးစေချင်ပါတယ်ပလဲတစ်မျိုးတည်းကျွေးနေရတဲ့ဆိုင်ကျွန်တော်တို့ကယ်လ်ဆီယမ်ထုံးတဲ့ချုပ်တဲ့လို့လည်းဖြစ်နိုင်တဲ့အတွက်ရာတာလီဘာလို့မြေယောသားမျိုးတွေကိုလည်းကျဲပေးစေချင်ပါတယ်မပြောတီးကင်းလေးတွေမှာပြပိုးလို့ဟာမျိုးလေးကြပြီးအပင်စုပ်တာဘာပိုးလဲမသိဘူးပေါ့နော်ဒါကိုချစ်ကထပ်မိတာပဲဒီကတော့ကျွန်တော်တို့ပိုးတွေနဲ့သက်ဆိုင်တဲ့ကျွန်တော်တို့ပညာရှင်တွေကိုမေးမြန်းစီချင်ပါတယ်ဗျာကျွန်တော်တို့ကမြေယောသားတည်တံ့ဖြစ်နေလို့ပါရွှေနေရမောင်းတဲ့သူမေးထားမိကုန်းလေးကတော့တောင်တာနေကနေငပြောဆိုင်ချင်လို့ပါတဲ့ငပြောတွေကတော့မျိုးမျိုးရှိပါတယ်ဘယ်ဟာဆိုင်ချင်လဲပေါ့နော်ဖီဂျန်လားဝမ်မလွန်လားတီမွေးလားတ िश ူငပြောလားပေါ့နော်စသဖြင့်မိမိကြိုက်တဲ့မျိုးကိုဆိုင်လို့ရပါတယ်ရေရှိနေဖို့လိုအပ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဆိုင်လို့ပြုလို့ရပါတယ်မျိုးသားတွေကတော့ကျွန်တော်ရာတာမျိုးသားတွေသုံးဆွဲလို့ရပါတယ်နှစ်သက်ရနီးစက်ရကုစလဲဆိုင်နေပေါ့နော်ဝေယူသုံးဆွဲနိုင်ပါတယ်ရဲလေးပေါ့နော်မိမြန်းတဲ့အတွက်ကျေးဇူးတင်ပါတယ်သူပေးထားတော့တီးမွေးငပြောဘူးထွက်ကလေးကအတီးမှာပိုးပါလာတန်ကြီးပိုးလို့ပြောတာပဲတီးမွေးတွေမှာကျွန်တော်တို့ဖြစ်တတ်တာဆိုတော့လည်းကျွန်တော်ပြောခဲ့တဲ့presentation ထဲမှာလည်းပါပါတယ်ကယ်လ်ဆီယမ်ဓာတ်ချိုးတက်လို့ရှိရင်စသဖြင့်ပုံစံတွေတွေ့ရပါတယ်ဒါကြောင့်မို့လို့အာဟာရကိုပြည့်ပြည့်ဝဝမျှမျှတတဖြစ်ထည့်ပြီးစီချင်ပါတယ်ဒီလိုမျိုးနည်းနဲ့ရှော့ချနိုင်ပါတယ်ကုဏ္ဍပေါ့နော်ကုဏ္ဍအမေးမြန်းတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုသူကတော့နော်အားလုံးကိုသိချင်တာပေါ့နော်ငပြောပင်ရဲ့စိုင်းနီးအစင်းစင်းပေါ့နော်ဘယ်လိုပြုစုထိမ့်သိမ့်မလဲပေါ့နော်ဘယ်လောက်ကြာရင်ခုဆိုရမလဲပေါ့နော်သူကလေးဆွေးနွေးပေးစီချင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်မိမြန်တို့ကျွန်တော်ဒီနေ့အဓိကဆွေးနွေးသွားတော့ငပြောအသီးပေါ့နော်အသီးကိုဘယ်လိုယူဆရမလဲနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားတာဖြစ်ပါတယ်ကိုစောပေါ့နော်ငပြောတ िश ူမျိုးပွားနေလေငပြောတ िश ူတားဓာတ်တွေကိုကျွန်တော်တို့သက်ဆိုင်ရာတွေမှာကျွန်တော်တို့ကရရှိနိုင်ပါတယ်ဥပမာစိုက်ပျိုးရေးဌာနတွေမိမြန်တာပဲဖြစ်ဖြစ်ဥပမာမန္တလေးတို့ကြောက်ဆယ်တို့တဝိုက်ကပေါ့နော်ငပြောဆိုင်တောက်သူတွေမိမြန်တာပဲဖြစ်ဖြစ်ပေါ့နော်ဝယ်ယူအသုံးပြုလို့ရပါတယ်ကိုကြီးအွန်လိုင်းဝင်းပေါ့နော်ငပြောကင်ထွက်ပြီးတော့ခုတ်ပြီးကဘေးရဲ့ပင်နေအရွက်လေးတွေပုတူတို့သူကကြတော့ virus review ဖြစ်တာဗျပြပိုးကြောင်ပေါ့နော်ပြနေပြီးတော့အစာရည်ကြောစည်းထဲမှာပြန့်ပြီးတော့ဖြစ်သွားဆိုတော့အဲ့ဒါဘာမှတော့လုပ်လို့မရဘူးအဲ့ဒါကိုကျွန်တော်တို့ကမပြောပင်ပူယောဂပေါ့နော်ဒါဆိုတော့သူကအပင်ကြီးခုတ်ပြနှုတ်ပြမှာပဲရမှာပေါ့နော်အဲ့လိုမျိုးပါဗျ virus ယောဂကြာရောက်သွားလို့ဖြစ်ပါတယ်ထောင်းမင်းပေါ့နော်ငပြောပြီးချက်2ကစိုက်တာပါတယ်တဲ့ခိုင်ထွက်မှာဥပူကြလို့ပင်400လောက်သူကယောဂတွေကဆိုတော့ပြောတယ်ကျွန်တော်ပနာမယောဂတွေရှိတယ်ပေါ့နော်ပနာမတို့ဆိုတော့အပင်ဝါတာတို့အဲ့လိုမျိုးတွေယောဂတွေရှိတယ်သူတို့ကကြတော့တော်တော်
အစာရရောစီးတိုင်းအပင်အပေါ်တက်လိုက်လာပြီးရွက်တွေဝါပြီးတဖြည်းဖြည်းနဲ့တည်သွားပါဘောနော်ဒါကြောင့်မလို့ကျွန်တော်တို့ view site ဖို့လိုအပ်ပါတယ်အပင်စ site ကလေးဟာကျွန်တော်တို့ယောဂကိနဲ့ပင်တွေကို site တင်ပါတယ်နောက်ပြီးတော့ယာရာလီဗာလိုမျိုးနိုင်ထရာဘောပေါ့နော်ယာရာလီဗာနိုင်ထရာဘောလိုမျိုးမျောတာတွေကိုလည်းထည့်သုံးပေးစေချင်ပါတယ်ဒါမှအပင်ရဲ့ခနိုင်ရှိမှုတိုးလာစေအောင်လို့ပါတမမီတဲ့ငပြောတေက site ထားပါတယ်တဲ့ရှင်တန်ကြီးသွားမြောင်site ထားကောင်းပါတယ်ဗျာမြန်ကြီးကျင်နေဆိုရင်တော့ကျွန်တော်တို့ဒီမှာတော့ယာရာမီလာနဲ့ယာရာလီဗာဆိုတဲ့မျောတာတွေနိဆက်ရကုစလဲဆိုင်တွေကနေတစ်ဆင့်ဝေသုံးဆွဲနိုင်ပါတယ်ဗျာကိုတန့်စင်အောင်နဲ့အမေးမြန်းတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ဝက်လက်တေတော့ပါတဲ့ယာရာသုံးပါတယ်တဲ့ကိုဝင်းမင်းသားနဲ့ကျွန်တော်ရောက်ခဲ့တဲ့နေရာပေါ့နော်သုံးဆွဲတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်ငပြောကင်းနေလည်းအရန်ကောင်းပါတယ်ယာရာကိုလည်းဆက်လက်အားပေးသွားပါအောင်ဆိုင်မိုးဆန်တ िश ူးငပြောရချင်ပါတယ်တကယ်ရချင်တာပါတဲ့ဟုတ်ကဲ့မိမြတ်တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီမှာတော့မျိုးသားအဓိကဖြတ်နေတာပေါ့နော်ဘယ်နေရာတွေရနိုင်လဲဆိုတော့ကျွန်တော်တို့တ िश ူးငပြောတွေကတော့စိုက်ပျိုးဌာနတွေပြည်မျက်နာပဲဖြစ်ဖြစ်မန္တလေးတို့ကြောက်စဲတို့ပေါ့နော်အများစုစိုက်တဲ့နေရာတွေပဲအဲ့နေရာတွေပေါ့နော်အများစုစိုက်တဲ့နေရာတွေကယူတာပဲဖြစ်ဖြစ်ရရှိနိုင်မှာဖြစ်ပါတယ်မောင်ညွန့်ကိုမောင်ညွန့်မိမြတ်တဲ့အတွက်ကျေးဇူးတင်ပါတယ်သူကတော့ကန့်ဘလူမျိုးနေရပေါ့နော်ခုမှစိုက်မှာတဲ့ဗာဒီမြေကန်ထဲတင်လဲတဲ့ကျွန်တော်တို့ program နှစ်ခုညွှန်ထားပါတယ်အခု program ဆိုကျွန်တော်တို့ယာရာမီလာဝင်းနာပေါ့နော်15ခုတန်ဆယ်ဆိုတဲ့မြေရောသားကိုမြေကန်ထည့်ပြီးတင်ပါတယ်ကျွန်တော်150ရာနေ200ဆိုနုစီဘူးတကူဝပေါ့နော်ပူဝက်လောက်ထည့်ပြီးတင်ပါတယ်မြေစုနာချင်းနဲ့ရောနေပြီးထည့်เนาะအကောင်းဆုံးပါအားလုံးကိုကျေးဇူးတင်ပါတယ်ဗျာခုလိုပေးပြတဲ့အတွက်ယာရမ်ဒီအော်စာကိုလူတိုင်းတော့ကဘာ